Okay, ကျေးဇူး။ဒီတော့အရင်ဝမ်းတာပါ။အထူးသဖြင့်တော့ဒီလိုအချိန်မျိုးကျွန်တော်လည်းဘာလဲတော့ကြောင်းနေခဲ့တာတော့ကြောက်ပြီ။ဒီမှာပဲကျွန်တော်ကောင်းလေးပတ်နေတယ်။ကျွန်တော်အနေနဲ့ကတော့အရင်ဟိုဝမ်းတာပါပဲ။ကိုကတော့ကျွန်တော်တို့ဒီမှာလက်မှတ်ထိုးရဲလက်မှတ်ထိုးပြီးရင်တော့ဘုံကြောင်မှာဆွန့်ကျွေးမယ်ပေါ့နော်အင်းရကံပြားကြောင်မှာဆွန့်ကျွေးမယ်နောက်လာဒီမှာတော့ကျွန်တော်လုံးမလာပါဘူးနောက်လာတဲ့မှာတော့ဒီသားလေးလုပ်ဖြစ်မယ်ဟုတ်ကဲ့ပါအဲ့တော့အင်းမဟောစဉ်းစားနေကြပါဗျာမစဉ်းစားသေးပါဘူးပထမတော့2မျိုးစဉ်းစားတာပေါ့နော်အခုတော့လည်းချက်ချင်းကြတော့ပြန်မစဉ်းစားနိုင်သေးဘူးပထမတော့ကျွန်တော်သွားမှတနေရပါတော့အခုတော့ချက်ချင်းပြန်မစဉ်းစားနိုင်သေးဘူးနောက်တော့ကာရိတ်ကလည်းရှိနေရတယ်ဆက်တော့အောင်ပါဆိုတာအားရတဲ့ညမှာပဲတော်ပြန်ပါလာဒီရမှာအခုလိုမင်္ဂလာပြုတာအမှုပြုဖို့တော့ဘယ်လောက်ပြောင်းဖြစ်ပြခဲ့ရလဲဆိုတော့လေပေါ့အကြောင်းတရားကြီးပြောရင်တော့ဇာလန်တစ်ပုတ်ပါပဲအကြာကြီးပြောရမှာပါဟောဒီလိုအခြေအနေရောက်ဖို့ကျွန်တော်တို့နှစ်ယောက်စလုံးပေါ့နော်အများကြီးအခက်အခဲတွေအများကြီးဖြတ်တန်းခဲ့ရပါတယ်အဲဒီလိုဒီလိုအချိန်ရောက်လာတဲ့အတွက်လည်းမပြောရမလားနည်းပြောလို့ပြောပါလေ။ဟာပြောပါလေ။အဲ့လိုပြောပါလေဆိုသိရနော်။ဟာပြောပါလေနော်။တာမီမီလေးတွေရော။အဲ့တော့နည်းစဉ်းစားရတယ်။ဘာပြောမှမသိပါဘူး။ရုပ်ရှင်ကြရင်တော့ပြောရတဲ့မျိုးပေါ့နော်။ဘူတကယ်တမ်းဖြေရတဲ့အချိန်ကျတော့တကယ်ကိုဘာပြောလို့ပြောမှန်းတော့မသိပါဘူးတကယ်ပါဒါတကယ်အရင်ကမှဖြစ်တဲ့အပါဟိုတကယ်တမ်းညီလေးကိုမေးတဲ့အချိန်ကျတော့ခါတိုင်းကျရင် AC ဖြစ်လို့ရပါတော့ဒီလိုအချိန်ကျတော့လည်းတကယ်တမ်းဖြစ်ပြီဆိုဘာဖြစ်ရမှန်းတော့မသိတော့အားလုံးကျေးဇူးတင်ပါတယ်